ရေဒီယို NUG သောတာရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်မတ်လ19ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့ဒေါ်စန်းစုကြည်နေကိုလီလန်တင်ရန်အဓိကလှုပ်ဆောင်နေတဲ့ဗဟန်းစီပင်ယုံနဲ့ထွေဥယုံကိုမိုင်းခွဲတိုက်ခိုက်ရန်အူတေဆုံးနေဆိုတဲ့သတင်းပဲဖြစ်ပါတယ်လူလူကောင်းဆောင်ဒေါ်စန်းစုကြည်နေထိုင်ရာဗဟန်းမြို့နယ်တက္ကသိုလ်ရိပ်သာလမ်းချမ်းမှတ်54ကိုလီလံတင်ဖို့အဓိကပါဝင်လုတ်ကင်ပေးနေတဲ့ဗဟန်းမြို့နယ်စီမင်းယုံနဲ့ထရီအုပ်ချုပ်ရေးဦးစီးဌာနယုံဟောင်းကိုမိုင်းခွဲတိုက်ခတ်ရာရဲတပ်ဖွဲ့ဝင်2ဦးတေဆုံးသွားတယ်လို့တော်လိုင်းသတင်းရင်းမြစ်တွေကပြောပါတယ်ဗဟန်းမြို့နယ်စီမင်းယုံနဲ့ဗဟန်းမြို့နယ်ထရီယုံဟောင်းကိုရန်ကုန်ပတ်ကပ်ဖအထူးတပ်ဖွဲ့ကဒီနေ့မတ်လ19ရက်မနက်4နာရီဝန်းကျင်အချိန်မှာအဝေးတိုင်းမိုင်းနဲ့တပြိုင်တည်းထဲဖောက်ခွဲတိုက်ခိုက်ခဲ့တာလို့သိရပါတယ်။ရန်ကုန်မြို့ကပိုင်းဖျားလိုက်နဲ့ကိုကိုင်းရှိတာလမ်းတော့မှာရှိတယ်။ဗဟန်းထွေဦးယုံဟောင်းမှာတက်ဆွဲထားတဲ့စစ်တပ်နဲ့ဗဟန်းစီပင်ယုံကိုမိုင်းခွဲတိုက်ခိုက်ခဲ့ရမှာ။ဘန်ကာအတွင်းကင်းဆောင်နေတဲ့ရဲနှစ်ဦးပွဲချင်းပြီးတေဆုံးကစစ်သားတွေနဲ့ရဲအများပြားဒဏ်ရာရရှိသွားတယ်လို့ရန်ကုန်ပောက်ကပ်ဖအထူးတပ်ဖွဲ့ကဆိုပါတယ်။မိုင်းပောက်ခွဲချိန်ဟာစစ်တပ်နဲ့ရဲတွေလုံခြုံရေးလှည့်ပြီးပြန်ဝင်လာတဲ့အချိန်နဲ့အချိန်ကိုက်ဖြစ်သွားတာကြောင့်စစ်တပ်ဘက်ကအထိနာခဲ့ပြီးမနက်၄နာရီခွဲခန့်အချိန်မှာစစ်ကားတွေနဲ့လူနာတင်ကားတွေရောက်ရှိလာတယ်လို့သိရပါတယ်။ယခုမိုင်းဆွဲတက်ခဲ့မှုဟာလူလူကောင်းဆောင်ဒေါ်စန်းစုကြည်ရဲ့နေအိမ်ချမ်းမှတ်54ချမ်းလီလန်ကိစ္စမြေပုံမြေယာစွင်များထုတ်ယူပေးရမှာအဓိကဇက်ကောင်အဖြစ်လောက်ကင်ဆောင်ရွက်ပေးခဲ့တဲ့ဗဟန်းမြို့နယ်စီပင်ကိုပြင်းထန်တဲ့အရေးယူမှုပြုလုပ်ခဲ့တာဖြစ်တယ်လို့ရန်ကုန်ပောက်ကဖကပြောပါတယ်။ဒါပြင်ပြည်သူလူထုကိုစန့်ကျင်တဲ့လုပ်ရက်တွေကျူးလွန်နေသူမြည်သည့်ဖွဲ့စည်းလူပုတ်ကိုကိုမဆိုရန်ကုန်ပတ်ကပ်ဖအနေနဲ့လက်ပိုက်ကြည့်နေမှာမဟုတ်ပဲယခုထက်ပုံမပြင်းထန်တဲ့ရေယူတိုက်ခတ်မှုတွေကိုစနစ်တကျပြုလုပ်သွားမယ်လို့လည်းအသိပေးထားပါတယ်။လက်ရှိမှာလည်းလူလူအတွက်တောကများစေတဲ့စစ်မှုထမ်းကိစ္စကိုအထူးအလေးပေးပြုလုပ်နေကြတဲ့စစ်ကောင်စီတောက်တိုင်ဝန်ထမ်းများထွေအုပ်ရက်ွက်အုပ်ကြီးတွေနဲ့လက်ဝေကန်တောက်တိုင်တွေကိုလည်းဆက်လက်ရေယူသွားမယ်လို့ရန်ကုန်ပတ်ကပ်ဖကသတိပေးထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့အယရော်မြို့ရှိအမှတ်904အမြောက်တပ်ကိုလက်နက်ကြီးနဲ့တိုက်ခတ်မှုမှာစစ်သားတဦးသေဆုံးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။စကိုင်းတိုင်းအယရော်မြို့မှာရှိတဲ့အမှတ်904အမြောက်တပ်ကိုလက်နက်ကြီးတွေနဲ့တိုက်ခတ်ခဲ့ရမှာစစ်ကောင်စီဘက်ကတဦးသေဆုံးသွားတယ်လို့တပြေညိုပျောက်ကြားတပ်ဖွဲ့ကအသိပေးလိုက်ပါတယ်။အယရော်မြို့နယ်မှာရှိတဲ့အမှတ်904အမြောက်တပ်တွေကိုမတ်လ18ရက်နေ့ကရော့ကက်နဲ့15လုံးပစ်ခတ်တိုက်ခတ်ခဲ့ရမှာတရင်တွင်73လုံးကြာရောက်ပောက်ကွဲခဲ့တာကြောင့်စစ်သားတဦးသေဆုံးပြီး9ဦးထဏ်ရာသွားတယ်လို့သိရပါဗျ။အဲ့ဒီတိုက်ခတ်မှုကိုတပြေညိုပျောက်ကြားတပ်ဖွဲ့အယရော်မြို့နယ်ပကဖနဲ့အယရော်မြို့နယ်ပကဖဒရုန်းဖွဲ့တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။တပြေညိုပျောက်ကြားတပ်ဖွဲ့နဲ့ညီနောင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာအကြမ်းဖက်စစ်အာဏာရှင်စနစ်မပြုံမချင်းစ조사တိုက်ခိုက်နေမှာဖြစ်တာကြောင့်ရော့ကက်လက်နက်ကြီးတွေနဲ့ဆက်လက်ထုတ်လုပ်နိုင်ဖို့မိဘပြည်သူတွေအနေနဲ့ပါဝင်ကူညီအားဖြည့်ပေးဖို့ကိုလည်းမြစ်တာရက်ခံထားပါတယ်ခင်ဗျာ။အခုတကားတနိုင်းရှိခလာရ290တရင်ရဲ့နန်းကောင်းရွှေမော်စခန်းကို KIA ကသိမ်းပိုက်တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ကချင်ပြည်နယ်တနိုင်းမြို့နယ်မှာရှိတဲ့ခလာရ290တရင်ရဲ့နန်းကွန်တက်ခွဲစခန်းကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KIA သတင်းရင်းမြစ်တွေကပြောပါရယ်။ကချင်လူမျိုးရေးတပ်မတော် KIA တပ်မ2နယ်မြေမှာရှိတဲ့အကြမ်းဖက်စစ်တပ်ခလာရ290ရဲ့နန်းကွန်တက်ခွဲစခန်းကိုမလ18ရက်နေ့ညနေ6နာရီမှာသိမ့်ပိုက်ရရှိခဲ့တာလို့သိရပါတယ်။လက်တလော့မှာစခန်းကိုသိမ့်ပိုက်ရရှိခဲ့ပေမဲ့လည်းထိခိုက်သေးဆုံးမှုနဲ့လက်နက်ခဲယံတွေသိမ်းစီရရှိမှုအခြေအနေကိုမသိရသေးဘူးလို့လည်းသိရပါတယ်။ယခုသိမ်းစီရရှိမှုဟာတနိုင်းမြို့နယ်အတွင်းပထမဆုံးသိမ်းနိုင်တဲ့စခန်းဖြစ်တယ်လို့ KIA သတင်းရင်းမြစ်တွေကပြောပါတယ်။ KIA ဦးဆောင်တဲ့မဟာမိတ်တပ်တွေဟာမတ်လ9ရက်နေ့ကစပြီးစစ်ကောင်စီတပ်တွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလက်ရှိအချိန်ထိစစ်ကောင်စီတပ်စခန်း30ကျော်ကိုသိမ်းပိုက်ရရှိထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်300ကျော်ကိုလည်းအရှင်ဖမ်းမိထားတယ်လို့သိရပါပါတယ်ခင်ဗျာအခုနောက်ဆုံးမင်းလာမှာစစ်ကောင်စီရဲ့လေကြောင်းကဘုံကျဲတိုက်ခတ်မှုကြောင့်အင်တရာကျော်မီးလောင်ပျက်စီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းနောင်ချံတာဝတီခရိုင်တဲကမင်းလာမြို့ရဲ့အပိုင်းပဲခူးယူမတဲကခိုင်းယူကျေးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့တာကြောင့်အင်အလုံး100ကျော်မီးလောင်ပျက်စီးသွားတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေစီကသိရပါပါတယ်ခိုင်ယူကျေးရွာနီးပဲခူးယူမတဲမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်တွေကြားမတ်လ9ရက်ကစပြီး4ရက်ဆက်တိုက်ပွဲဖြစ်ခဲ့ရမှာစစ်ကောင်စီဘက်က83ဦးသေဆုံးခဲ့တာကြောင့်
Atina Dore Sitaha, Mala Sanyanima, Nibido Sakaka Yonga, Tukamanurigo Usan Zibi, In Artonjone, Hayu Jiago, Pimata, Pesu, Takekera, Lepchetelu, Tauri Kentaye, Tonshe Tonyanne, Takwengaga, Biobale. Hayu Jiago, Mala Satoyane, Mole Tonai Changanga Sabi, Mala Sachoyati, Drone, Bonjejin, Lena Jirine, Pimata, Takechinojo. Chicken Minamularan lo jong Piasigetalu, Jilla Sibigan to Cook, Crea Piajong Najong, Pony Jong de Jongne, Ajada Bidu by Ne, Alone the other say, Milo Piasigetelule, Diabale. Tabien Sikonziha, Mala Sakuneni Male, Hayu Yuaniga de Dorigo, Yahe Mogani, Satanane Picamuriva, Losongerelu, Didare Dolenta Puriga, a tipi tabale. Mala Sanganigale, Hayu Jayuanima, Tauri can tell you don't shit on your knee, Takwengaga, Yevorine. စစ်ကောင်စီတပ်တို့ကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရမှာလက်နက်အင်အားမမျှတဲ့အတွက်ပီဒီအက်ရဲဘော်တွေနောက်ဆုံးပေးခဲ့ရတဲ့အတွက်၄၀မမ၂လက်၄၀မမ၃လက်ပြောင်း၄ခုလက်လုံးတနက်၂၃လက်စကားပြောစက်တစ်လုံးစိုက်ကဲ၂စီးဆုံးရှုံးခဲ့ရတယ်လို့တာဝရီခန်တရင်၃၈၃နှစ်တပ်ခွင့်ကကထုတ်ပြန်ထားပါတယ်။ဟာယူကြည့်ရဟာအရသာပြည်သူလူထုနေထိုင်ခြင်းမရှိဘဲစစ်ဆောင်နေကြတဲ့ခြေရွာတစ်ခ
ခုတင်ပြခဲ့တဲ့စီးရဲသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကိုခန့်နဲ့မင်းຫນွေဦးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။